သူ့ကိုယ်သူ Roman Republic ရဲ့တသက်တာအာဏာရှင်ဒါမှမဟုတ်အကျွမ်းမဲ့အာဏာရှင်လို့သမုတ်ခဲ့ဂျူလီယက်စီဇာငငယ်ရွယ်မှာပင်လယ်ဓမြရေဖမ်းတာခံခဲ့ရပူပါတယ်အချိန်ကာလအပြင် BC 100စုအတွင်းဖြစ်ပြီးဒီကာလမှာမြေရဲပင်လယ်တစ်ဝက်ကို desolation လို့ခေါ်တဲ့ပင်လယ်ဓမြရေကြီးစိုးထားပြီးတောင်းကျမ်းကျင်တိုင်းတောင်းကျမ်းနေကြတာပါသူတို့တွေကခီးသွားရေးစီရသမျှကိုဓမြတက်ယူကြရဲ့အပြင်လူတွေကိုပါဖမ်းဆီးပြီးကြုံနေဖြစ်ရောင်းဝယ်လုပ်ကြပါတယ်အဲ့ဒီအခါရိုမန်ရဲ့လူဖွဲ့စည်းမှာကြုံနေတဲ့အခန်းကဏ္ဍအရေးပါအကြောင်းဒီလိုဈေးကွက်လိုအပ်ချက်ကိုဖြည့်ဆည်းပေးနေတဲ့ပင်လယ်ဓမြတွေကိုအာနာပိုင်တွေကမနှိမ်နှင်းမဲ့လစ်လူရှုထားကြပါတယ်85 BC ရောက်မှာတော့ရိုမန်အထက်တန်းလွာဂျူလီယက်စီဇာဆိုတဲ့25နှစ်သားကောင်လေးတယောက် Greek မြို့တော် Rhodes စီဦးတည်ရွှေ့လွှင့်လာပါတယ်ဒီလိုလာရရဲ့အကြောင်းရင်းက Rhodes မှာ oratory လို့ခေါ်တဲ့စကားပြောအတတ်ပညာကိုလေ့လာဖို့ဖြစ်ပါတယ်ကန်ဆိုးကျင်တော်စီဇာတယောက်အာဂျီယန်ပင်လယ်ကွေးက Pharmacusa ဆိုတဲ့ကျွန်းမှာ Silesian ပင်လယ်ဓမြစုဖမ်းတာခံခဲ့ရပြီးဓမြတွေကစီဇာရဲ့အထက်တန်းကျရဲ့ background ကိုသိသွားတဲ့စာရကန်ကြုံလို့မုန်းစိတ်ပြားဆွဲသလိုဖြစ်ကုန်ပါတယ်ဓမြတွေကသူတို့ငွေထဲ talent 20ပေးမှစီဇာကိုလှုပ်ပေးမယ်လို့ဈေးကင်ပါတယ် talent ဆိုတာရောမခင်မှာသုံးတဲ့အလေးချိန်တိုင်းတာတစ်ခုဖြစ်ပြီး1 talent က 32.3 kg လောက်လေးပါတယ် talent 20ဆိုရင်644 kg ဖြစ်ပြီးငွေထဲစစ်644 kg ကာလာပေါက်ဈေးက US ဒေါ်လာ6သိန်းဝန်းကျင်လောက်ထိတန်ကြေးရှိပါတယ်စီဇာကတော့ဒီအမောက်ကိုမတုံလှုပ်တဲ့အပြင်သူ့လိုကြီးမြတ်ပြီးအရေးပါတဲ့လူတစ်ယောက်ကိုငွေထဲ talent 20လောက်နဲ့တန်ဖိုးဖြတ်ရလားဆိုပြီးဓမြတွေကိုအပြစ်တင်ပါတယ်အဲ့ဒီအပြင်သူကိုယ်တိုင်ပဲပြန်ပေးငွေကို talent 50ထိတင်လိုက်ဖို့အကြံပေးပါတယ် talent 50ဆိုတာအဲ့ဒီခေတ်မှာတရင်ကိုတစ်နှစ်စာလောက်ထောက်ပံ့ထားနိုင်တဲ့ပမာဏပါဓမြတွေကစီဇာကိုနားမလည်နိုင်ဖြစ်သွားကြပါမယ်ပတ်စံပိုရမယ့်ကိစ္စမလို့ပျော်ကြီးနဲ့သဘောတူလိုက်ကြပါတယ်ဒီလိုနဲ့စီဇာသူနဲ့ပါလာတဲ့လူတချို့ငွေ talent 50သွားရှာဖို့လွှတ်လိုက်ပါတယ်သူကတော့အစေခံ2ယောက်နဲ့မိတ်ဆွေ1ယောက်လောက်ကိုပဲခေါ်ထားပြီးဓမြရဲ့စီမှာကစားခံအဖြစ်နေခဲ့ပါတယ်စီဇာရဲ့လူတွေပြန်ရောက်လာဖို့က38ရက်အထိကြာခဲ့ပြီးဒီရက်ဒီမှာစီဇာကြပြားရေးစားရဲ့ရေးပြီးဓမြရီကိုတွတ်ပြတ်တတ်ပါတယ်ဓမြရီကစီဇာရဲ့လက်ရာတွေကိုကြည့်ပြီးနည်းနည်းပပဝေဖန်လေကန်ကြပေမဲ့စီဇာကဓာရီကိုတစ်ခုမှနားမထောင်ပဲဓမြရီကစာမတက်ပေမတက်လူရိုင်းတသားကောင်းကြီးဖြစ်ကြောင်းနှစ်ပြားမတန်အောင်စေတနာအပြည့်နဲ့စော်ကားလေးရှိပါတယ်စီဇာကဒဇာကန်ဖြစ်နေပေမဲ့ဓမြရီကိုနည်းနည်းလေးမှမကြောက်ပဲတိုးနဲ့တောက်လိုက်စားလိုက်ပျော်ပါလိုက်နဲ့သူ့ကိုယ်သူအပျော်ခီးထွက်နေသလိုထင်မှတ်နေပါတယ်ဒါအပြင်ဓမြရီရဲ့လောင်ကစားပွဲမှာပါဝင်ဆော့ပြီးသူခိုင်းချင်အောင်တောက်တုံမဲရရလဲရှောက်ခိုင်းပါသေးတယ်ဒီလိုမျိုးဖိုကြနေကြပေမဲ့ဓမြရီရောသူ့ကိုရင်မပြုတ်ကြပါဘူးအကြောင်းကတော့စီဇာသူတို့အတွက် talent 53ငွေသားတွေကိုယူဆောင်လာပေးမဲ့လူဖြစ်တဲ့အပြင်သူ့ရဲ့ရဲရဲမှုပါဓမြရီကိုယ်တိုင်သဘောကျနေရကြောင်းပါဒီအပြင်စီဇာရဲရဲမမော့နဲ့သူသားဓမြရီလက်ကလွတ်မြောက်သွားရင်ဓမြရီကောင်လုံးတက်ပြစ်မှာဖြစ်တဲ့အကြောင်းလည်းမကြပြောလေးရှိပါတယ်ဒါပေမဲ့ဓမြရီရောစကားကိုတိတ်အလေးမထားပဲစီဇာတယောက်စနေနောက်နေရလို့ပဲထင်ကြရပါ38ရက်အလွန်မှာတော့ Greek ရဲ့ Militas ဆိုတဲ့မျိုးကနေတစင်ငွေတဲ့ talent 50ဓမြရီစီရောက်လာပါတယ်ဓမြရီရောငွေရလို့ပြောနေပြီးသူတို့မုတ်စိတ်ကိုလာဆွဲရပြားမဟုတ်ပဲကြားဖြစ်နေရဆိုတာသဘောမပေါက်ကြသေးပါဘူးစီဇာတယောက်လွတ်မြောက်သွားတဲ့ဒီပြိုင်နဲ့သူ့မှာရှိရဲ့ဩဇာအာဏာနည်းနည်းပပကိုတုံးပြီးလူသူလက်နက်တွေစုဆောင်း Militas စိတ်ကန်းကနေဓမြရီရှိနေတဲ့ Pharmacusa စီသွားတိုက်ပါတယ်ဓမြရီကသူတို့ရဲ့မိတ်ဆွေစီဇာပြန်ရောက်လာတာကိုတွေ့လိုက်ရတော့ချင်းမကင်မီလက်မကင်မီဖြစ်ကုန်ပြီးအကုန်ဖမ်းခံလိုက်ရပါတယ်စီဇာသူပေးခဲ့ပြန်ပေးငွေ talent 50အပြင်တခြားတက်ရပါပစ္စည်းတွေကိုပါအတိုးရောအရင်ရောပြန်သိမ်းလာတာပါအဲ့ဒီနောက်မှာတော့ဓမြရီကိုဖာကမွန်ဆိုတဲ့မြို့မှာထောင်သွင်းအကျဉ်းချလိုက်ပြီးအားလုံးကိုချက်ချင်းကွပ်မျက်ပေးဖို့အဲ့ဒီနယ်မြေတာဝန်ရှိလူကြီး Governor of Asia ဖြစ်တဲ့ Gianni Silent Nasi ပန်ကြားပါတယ်ဒါပေမဲ့ Governor ဓမြရီကိုမတတ်ချင်ပဲတစ်ဖက်တက်ရပါပစ္စည်းကိုနိုင်ငံပိုင်သိမ်းတစ်ဖက်ကဓမြရီကိုကြုံဖြစ်ရောင်းစားနှစ်ဖက်နှစ်လမ်းပတ်စံရှာခြင်းနေပါတယ်ဒီလိုစီဇာလည်းစိတ်မရှိတော့ပဲဓမြရီရှိရဲ့အချင်းအောင်စီသွားအကုန်လုံးကိုလဲသေးပြီးလက်ဝါးကတိုင်မှာကက်ရိုက်လိုက်ဖို့သူ့လူတွေကိုအမိန့်ပေးလိုက်ပါတယ်ဒီမဲကရက်ဆက်တဲ့ထင်ရပေမဲ့တကယ်လို့စီဇာတယောက်ငဲ့ညာခဲ့ရပါအဲ့ဒီအခါအကျဉ်းသားကိုတေတံပေးရင်လက်ဝါးကတိုင်ပေါ်မှာရိုက်တက်တဲ့နီကိုသုံးပြီးမခံမရက်နိုင်အောင်နာကျင်တေကြရပါဒါပေမဲ့စီဇာဓမြရီကိုကားစိမ်မတင်ခင်အရင်လေလီတက်လိုက်ဖို့အမိန့်ပေးထားတာကြောင့်ဓမြရီကောင်တက်တာနဲ့တေခွင့်ရခဲ့ကြပါတယ်ဓမြရီနဲ့ပင်လယ်ထဲမှာအတူရွတ်လွှင့်ခဲ့တဲ့တန်ရောစင်ကြောင်းလားတခြားမသိရပေမဲ့ဒီအဖြစ်ကစီဇာသူ့စကားသူတီးနိုင်အောင်ဘယ်လောက်ထိအားထုတ်လဲသူ့ကိုယ်သူဘယ်လောက်တန်ဖိုးထားလဲဆိုတာနဲ့တန်ရောစင်တွေတောင်ကြော်ပြီးဘယ်လောက်ထိတီကြီးပြတ်သားနိုင်လဲဆိုတာတွေကိုအကောင်းဆုံးပြသနေပါတယ်